ရှေးရတမန်ကြီးနီအတန်ထွက်နီကြီးစုံနီဆိုပြီးတော့သုံးမျိုးရှိပါတယ်ရှေးရတမန်ကြီးဆိုတာဘီးအခေယာကာကြီးခါကိုအရင်တည်းဘီးနဲ့တရတော့ဆက်ပြီးကာကြီးကကာကြီးရေးချာကကာကြီးရေးချာဝစ်စလုံးမောက်ကားလို့ရွတ်စုံနီဖြစ်ပါတယ်အတန်ထွက်နီကတော့အတန်ကိုအခြေပြုရတဲ့နီးပါတင်မုန်းကြီးလိုကာကြီးခါကိုရွတ်စုံခြင်းမပြုကာခါခါလိုအတန်တိုင်းရရွတ်စုံတာပါကာအာကာကာအာကာကာအာကာလို့ပေါင်းနေနီးပါပြီးတော့မှကာကြီးရပင်ကြကိုကာရကြပါစာဝဆွေပေါ့ကိုပါဝပွားလာဟာထူလှကိုလာဟာလှလို့ဖတ်ရတဲ့နီးပါကြီးစုံကြီးကတော့တိုင်းရဖတ်ရတဲ့နီးဖြစ်ပါတယ်တင်မုန်းကြီးနီးအတန်ထွက်နီးလို့စာလုံးမဖတ်တော့ပဲကကကကိကိကီလို့တိုင်းရအတန်ထွက်ဆိုတော့နီးပဲဖြစ်ပါတယ်ဒီနေ့များကိုလည်းကြီးစုံကြီးစနေရတိုင်းရဖတ်ရပါမယ်ကျွန်မရဲ့အဖိုးတော်မှာမြေစင်ကကျွန်မစာတင်လို့ဘူးရဲ့အဖိုးကနှစ်ဆောင်တည်းရဲ့ဝါအတန်တန်ရုံကမ္ဘာချရဲ့အကြောင်းကိုတင်ရသေးတယ်ဒါပေမဲ့လှည့်လည်ကားထဲမှာဘုရားခေတ်ကိုမျက်စိမပြတ်ဘူးအဖိုးကအစီအမံတိုက်တွန်းလို့ရှိပါတယ်ဒီဒီလေးခေတ်ကကလေးတွေကရုပ်ပိုင်းဆိုင်ရာကိုစိတ်ပိုင်းဆိုင်ရာကိုပြောင်းလဲလာကြပါပြီအရေးခေတ်ကကလေးတွေမှာမျက်ခေတ်ကလေးတွေတလုံးလုံးမြင်ခဲ့ရတာနေယနေ့ခေတ်မှာမတွေ့ရတော့ပါဘူးအခုချိန်မှာအတန်တွေရုပ်တွေဖက်စရာတွေမီဒီယာတွေပေါ်မှာပေါ်ပဲဆက်လက်နာဆန်းနေရလဲကောင်းတယ်ကြော်ညာခေတ်ကြီးမှာဆောင်းပုတ်တွေမီဒီယာတွေကြော်ညာတွေနဲ့ကြီးပြင်းလာကြတာလေကြော်ညာဆက်ကလေးတွေရဲ့ဘာသာစကားပြောမှုကိုရှင်းပြလို့မရတော့ဒီအပြောင်းလဲရဲ့အာသာချက်ကိုယူပြီးတော့ကြီးစုံကြီးနဲ့တင်ပြတိုက်တွန်းလာပါစကလုံးတွေတွဲပြီးဖတ်တတ်နေတဲ့ကလေးတွေကိုအခရာကြီးပြန်ပြီးနေတဲ့အခါမှာမင်းနဲ့မသွားနိုင်ဘူးလားမြမစာမှာတိတ်အသုံးလုပ်တဲ့ပါဠိတအခရာတွေကိုဖတ်တတ်ဖို့ရေးတတ်ဖို့မြမမကတင်နေတာဟာအချိန်ကျုံးနေတယ်လို့များဖြစ်နေမလားဆရာမရဲ့ဘလူးဆိုင်အောက်မှာကလေးတွေစာကြောက်မသွားနိုင်ဘူးလားလုံလုံးလတ်စင်တွေထပ်ပေါ်ပါအောင်ဘလို့လုံးနိုင်မလဲသင်မင်းရတဲ့သူတို့ကိုယ်တိုင်တင်လာမှာဘလို့ပုံဝင်ချင်မျိုးတွေခလီးပေးနိုင်မလဲဘလို့ချိကပ်လဲဆိုတာစဉ်းစားကြရတော့မယ်ကလေးတွေစာဖတ်တတ်မှုဆိုတာအချင်းကြကြစူးစမ်းနိုင်စွမ်းပေါင်းစည်းဆက်သွယ်နိုင်စွမ်းဆိုရဲရုပ်ပိုင်းဆိုင်ရာအဆင်ပြေဖြစ်မှုနဲ့စိတ်ကောင်းမြတ်မှုကောင်းစွာရှိရဲ့အခြေအနေအတွေ့အကြုံသဘောထားစိတ်လုံရှားမှုခံစားမှုစတဲ့အဆင်ပြေဖြစ်မှုနဲ့မျိုးလိုအပ်ပါတယ်မိဘငါရဲ့အခန်းကဏ္ဍကလည်းအရေးပါပါတယ်အစာဝဲဝါကျိုးမယ်အနာကောင်းလာပေးမယ်စိတ်တည်းရရအနောက်ရှက်မရှိတည်ငြိမ်ရဖို့လိုအပ်ပါတယ်တိုင်းမှာရောအိမ်မှာပါတည်ငြိမ်မှုပတ်ဝန်းကျင်ကောင်းလေးတွေဖြစ်အောင်ကြိုးစားပြီးတော့လုပ်ဆောင်ပေးရပါမယ်အရုပ်တွေဖက်စရာတွေစာရုံးတွေနေရာတကာမှာထားပေးရပါမယ်လက်ဆေးနေတဲ့ပုံနဲ့ဆိုရင်လက်ဆေးပါအမိုက်ပုံနဲ့ဆိုရင်အမိုက်ထည့်ရဲ့အစရှိရဲ့စာရုံးတွေအပင်ကမှကျင်းပကောက်ဆွဲတော့အစာရှိရဲ့စာလမ်းလေးကိုရေးထားပေးရပါမယ်။မူချိုမှာကလေးတွေရဲ့ရေဘူး၊ထမင်းချက်လေးမှာသူ့တို့လေးရဲ့နာမည်တွေကိုရေးထားပေး။ကြားတဲ့အခါမှာသူ့တို့လေးရဲ့နာမည်ကိုအလို့ရသွားလိမ့်မယ်။အတွေ့အကြုံများခြင်းဟာစာပတ်တင်တဲ့အခါမှာအရေးကြီးတဲ့အတွက်လေ့လာရေးခရီးတွေအပျော်ခရီးတွေမြင်ရထွက်ပေးရမယ်။တွေ့တဲ့ကြုံနာဆိုင်မှုတွေကိုဘာလို့လဲဖတ်ကြည့်ပါအောင်ဆိုတာတွေနဲ့ကလေးတွေရဲ့စိတ်ကိုလှုပ်ဆော်ပေးရမယ်။ပုံမှန်မှာအကြောင်းရပါတယ်ဖြစ်ရက်ကတ်တွေကျိုးရလေးမှာရောင်စုံကြော်နာတွေလက်ကန်းစာဆောင်လေးတွေချိတ်ပြီးတော့သိစဉ်စိတ်ကိုနှိုးဆပေးရမယ်။ချင်းမအသိမဲ့ပြုမှုတွေကကလေးတွေရဲ့ကိုယ်ပိုင်ယုံကြည်စိတ်ကိုတိုးတက်စေပါတယ်။ချုံကြတာတွေလှောင်မြန်တာတွေဟာကလေးတွေရဲ့အာစိတ်ကိုရိုက်ချိုးတဲ့လိုမျိုးဖြစ်နေတတ်ပါတယ်။ Grade 1 Grade 2ကမြမဖတ်စာအုပ်မှာသင်စာနဲ့ဖတ်စာကိုခွဲခြားပြီးတော့မြင်တွေ့ပေးရမယ်။သင်စာကြည့်တဲ့အခါမှာဖတ်စာကိုကူးပြီးတော့တင်ပေးရမယ်။အရုပ်ကလေးတွေကိုကြည့်ခိုင်းရမယ်။ဘာလို့နေကြတာလဲဘသူတွေလဲဘယ်မှာထင်းလဲထင်းတာမြင်တာအတွေ့အကြုံစိတ်ကူးတွေထွက်လာပါစေကလေးတွေမှားပါစေပြီးမှဆရာကဖတ်ပြရမယ်ကြီးစုံကြီးနဲ့ဒါရိုက်ဖတ်ဖို့အခက်အခဲသိရှိနေတဲ့ကလေးတွေကိုသင်စာခန်းမှာသင်ကုန်းကြီးကြီးနဲ့နည်းနည်းတင်ပြဖို့လိုမလားဆရာကစဉ်းစားကြည့်ပါပစ္စည်းစေမျိုးပုံရုပ်ပုံစတဲ့တင်တော့ဖို့တွေကအကူအညီပေးပါလိမ့်မယ်ပြောရတာအပြင်တရုတ်ပေါ်ပုံကောင်းကောင်းအရက်များများဝက်ချတချောင်းတာပါတယ်ရောင်းစုံမင်းစာအုပ်လေးတွေကိုရှာပေးပါဖတ်ပြပါသူတို့လေးတွေတွေ့ကြုံခဲ့ရတဲ့အဖြစ်ပြက်လေးတွေဆိုရင်ပြောပြခိုင်းဆရာကပြောပြတဲ့အတိုင်းရေးပေးဖတ်ကြည့်ခိုင်းစာအုပ်ကလေးတွေချုပ်ပေးအတူတူဖတ်နိုင်တဲ့စာအုပ်ကလေးတွေဖြစ်သွားကြရောနိုင်ငံတကာမှာဒီရေဆိုရင်10မိနစ်ကိုအလုံးကြီး40လောက်ဖတ်နိုင်ပြီလို့ဆိုပါတယ်စာပတ်စာရေးမြင့်တဲ့နိုင်ငံတွေမှာအဓိကချက်ကိုရှာကြည့်လိုက်တော့စာကြည့်တဲ့တွေထူးမှလို့ပါစာကြည့်တဲ့ဆိုတာစာတောင်းရဲ့အမြင့်ဆုံးစာသင်ခန်းမှာဦးစားပေးပြီးတော့ဆောင်ရွက်တင်ပါတယ်
ကလေးစားပက်ခန်းတွေဝီးဒင်းကော်နာတွေထားပေးပါကလေးတွေကိုမနာမနေစားချက်ခိုင်းတာကလည်းစားဖက်စိန်ကိုရော့ပါစေကြောင်းတတိပေးလိုပါတယ်အရေးကြီးတာကကလေးတွေကိုကစားပါစေကစားမှကလေးရဲ့ခန္ဓာကိုယ်တွေကကြီးရောဖွံ့ဖြိုးလာမယ်ငြိမ်ရေကောင်းလာမယ်ပေါင်းသီးဆက်ဆံတက်လာမယ်ဘာသာစကားတွေကျယ်ဝလာမယ်စိတ်ခံစားမှုတွေဖွံ့ဖြိုးလာမယ်တောင်းပန်ဆက်ဆံနှိမ့်ဆဒုက္ခတက်မယ်ကိုယ်တိုင်ဆုံးတစ်ချက်ချတတ်မယ်ဥဆောင်နိုင်မယ်အလဲအကျာဆောင်ရွက်တက်လာမယ်ပြီးသွားပြီးတော့ဆောင်ရွက်တက်လာမယ်အဲ့ဒါတွေကကစားရင်းကနေပြီးတော့တည်ယူကြတာဖြစ်ပါတယ်စကလုံးတွေတွေကက်ပြားတွေအပြန်ရေးတာဆက်ခိုင်းတာစတယ်ဘာသာစကားပြုလို့ဆိုရဲကစားနည်းလေးကိုဖန်တီးပေးရမယ်ပြပြပပကိုယ်တိုင်ကလည်းယူကစားပေးရမယ်ကလေးကပြားတွေတချင်းတွေဖွင့်ပြကကြဆိုကြအောက်မှာပါတဲ့တချင်းစာရင်းလေးတွေကိုကြည့်စုခိုင်းတာမျိုးပုံမြင်လေးတွေဖက်ပြတာမျိုးဘာလို့ဖြစ်မလဲဆိုတာကြိုးစင်းသားခိုင်းတာမျိုးပုံမြင်ကအကြောင်းအရာလေးကိုဆင်းနေတာမျိုးလေးကိုလုပ်ပေးကြရပါမယ်။ကလေးတွေအားလုံးလည်း100ရာခိုင်နှုန်း15ရာခိုင်နှုန်းကတော့စားဖက်အားနည်းတက်ပါတယ်။ဒါလေးတော့မဖတ်တက်ရကောင်းလားဆိုပြီးတော့လူကြီးကအပြစ်မြင်မှနဲ့မြင်ရချက်လို့လားအညီအရရဲ့အကြောင်းအရာကိုချို့တက်နေလို့လားစိတ်ဝင်စားနိုင်တဲ့ယောဂမျိုးခံစားနေရလို့လားစိတ်လုံချားစရာပြဿနာတစ်ခုခုများရှိနေလားဆိုရဲအကြောင်းရင်းကိုရှာဖွေပြီးတော့စိတ်ရှိရှိနဲ့တိတ်ငြိမ်ကိုယ်ကုစားပေးရပါမယ်ရှင်။ကလေးရဲ့စိတ်ကလေးရဲ့တိလိုမှုကလေးရဲ့စူးစမ်းခြင်းမှုကလေးရဲ့အချင်းဝါခံလို့မှုအတိအမှတ်ပြုခံလို့မှုအဖော်ပေါင်းတဲ့နေထိုင်ပြုလို့ခြင်းမှုကလေးရဲ့အားကိုးလို့မှုတွေကိုနားလည်သဘောပေါက်ရေးချစ်တင်ကြားပေးခြင်းနဲ့ဆက်ဘက်ဆိုင်ရင်မြင်ပါတယ်ကလေးလေးတွေဖြစ်အောင်ဖန်တီးနိုင်သူများဖြစ်ကြပါစေရှင်။ကျေးဇူးတင်ပါ